ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှူထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အာဒမ်မီလောင်နေတော့ဒူဘိုင်းဖြူဖြူဘုံတိပါစေတဲ့။အကြောင်းအရာတချို့ပြောပြလိုက်ပါပြီတဲ့။ကိုနိုင်နိုင်အောင်မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်။တကယ်တစ်ခေါက်မှတော့မလွတ်ဘူး။သူများအကြောင်းတော့မပြောချင်ပါဘူး။ဒါပေမဲ့ပြောရမယ့်စကားတွေပါလာတဲ့အခါကျတော့ပြောမှရတော့မယ်။ဆိုလိုချင်တာကလူတယောက်ကိုပြဆွဆွဲမယ်ပြောမယ်ဝေဖန်မယ်ထောက်ပြမယ်ဆိုလို့ရှိရင်အကျိုးတရားအကြောင်းတရားတွေအများကြီးရှိတယ်။အဲအကျိုးတရားအကြောင်းတရားအများကြီးပုံမှာမှလူလူနားလဲဖို့တော့လိုတာပေါ့နော်။အဲ့တော့ဒီနေ့ပြောမယ့်စကားလေးကတော့ဖြူဖြူမိုးဆိုတဲ့ဒူဘိုင်းကကလားမရပေါ့။မရင်ငယ်မရင်ငယ်အဲ့တော့ကျွန်တော်က reaction လေးလုပ်ပေးမယ်။ तू ပြောတဲ့စကားတွေတခွန်းချင်းကို reaction လေးလုပ်ပေးမယ်။အဲ့ဒီဆောင်းကပြောတဲ့အဲ့ဒီဖြူဖြူမိုးဆိုတဲ့ဖာသမားကြောင်းပြန် share ပေးလိုက်။နော်။နိုင်ငံခြားကနေပြီးအာချောင်နေတဲ့ကောင်မှမြေပြင်ကရဲဘော်ချင်းချင်းပြောတဲ့ဆိုရင်တော့မှအဲ့ဒီကောင်ဘာကောင်လဲဆိုတာသိချာလေးလား။အဲ့ကောင်ဘယ်ကောင်လဲဘယ်နေရာမှာဘာလုပ်တယ်အစသိ။အဲ့ reaction ပြန်ပေးမယ်နော်။အမေစုကိုထောက်ခံတဲ့လူတွေကထမိန်ချုံနေပါညာနင်ကပြောရအောင်နင်ပြောတော့နင်ကငါတို့ဘက်ကဆိုနင်ပြောတော့နင်စပြီးဝင်လာတဲ့အခါကျတော့နင်ကအမေစုသားဆိုအခုကျတော့ဒေါ်စန်းစုကြည်ထမိန်ချုံနေပါနင်ကပြောရအောင်နင်ကဘာကောင်လဲနင်စောက်ရုပ်နင်လည်းပြန်ကြည့်အောင်နော်တရောင်စခွေတရောင်စနော်စကားစကားပြောပါမယ်စကားတွေကစာတီးပြအားကြောင့်ပြည်သူလူထုကိုလည်းပြောကျမတို့ဒီပေါ့နော်ပြည်သူလူထုကိုပြောချင်တာစကားပြောလို့ရှိရင်ကြည့်ပြန်ကြည့်အစအဆုံးပြန်ကြည့် history of life history of life history မလိုက်လို့ရှင်မသိဘူးဒီနေ့ပြောလို့ရှင်ဟာဒီနေ့ခြုံလိုက်လို့ရတယ်မလက်ဖက်ခါလိုက်လို့ရတယ်နော်အကုန်လုံးကအခုပါပဲတော်လိုင်းကြီးဘနာနာတွေကအများကြီးပဲအဲ့တော့တော်လိုင်းကြီးဘနာနာတွေကိုရှင်တို့ကြည့်ပြီးလို့ရှင်ကြာပါလို့ကျွန်မပြောချင်တယ်နော်နိုင်နိုင်အောင်နေနဲ့သတိထားပါနေမျိုးပကိုးလေအမြဲတူပြောတဲ့စကားထဲမှာသတိထားတဲ့သတိထားဆိုတော့နည်းနည်းကြောက်ရမှာပါနော်သတိထားဆိုတော့ကြောက်ရမှာပေါ့ဘယ်နာမှနေရမယ်အောင်မသိတော့ဘူးဘယ်နာမှနေရမှာအောင်မသိတော့တာအဲ့လိုလာကုံရက်လေးဆိုလို့ချင်းအဲ့လိုတံတောင်းစားခွက်ခေါင်းမဲ့အုပ်စုတွေသူတို့တွေကိုပတ်စံမမရောက်တော့တာဟုတ်ရှုံးမဲ့မဲ့တာပေါ့သိတယ်မလားဆိုလို့ချင်းကကျွန်တော်တို့လည်းဒီလောကထဲကဖြစ်လာတဲ့လူတွေဆိုလေသူကဖဲဝိုင်းတဝိုင်းမှာသူကလူမိုက်တယောက်ကဖဲရိုက်တော့မယ်ဆိုကလိန်ကကြစ်တယောက်ကသူကလူမိုက်တွေခေါ်သွားတယ်ဘေးနားမှာဝိုင်းရလာတယ်ဖဲလဲလိန်ရိုက်သေးတယ်ကံအားလျော်စွာနဲ့ရှုံးလဲရှုံးသွားတော့ရှိတဲ့ဟိုသားဘာလို့တော့ဝိုင်းဟိုပါပစိုးစားဟိုကလှန်ပြီးတော့အကုန်လုံးပတ်ရမ်းတာပါအဲ့တော့ပြောလိုက်ပါမယ်ကြောက်ပါတယ်လို့ကြောက်ပါတယ်ကြောက်ပါတယ်လို့ကြောက်လိုက်တာအာเนาะအဲ့တော့အဲ့ဖာသမားကိုပြောလိုက်เนาะကလားမင်းငယ်ကိုပြောလိုက်နည်းနည်းအောင်ဘာကောင်လဲဆိုတာအမေသားလည်းမဟုတ်အမေသမီးလည်းမဟုတ်နည်းနည်းအောင်ဒေါ်တန်းထေသားဒေါ်တန်းထေသားเนาะအဲ့တော့နေတော့ငါတို့ဘက်ကလူဆိုတော့ဘယ်တော့မှလည်းမပြောမိဘူးဘယ်တော့မှလည်းမပြောမိဘူးငါ NLD ပါတီရပါငါ NUG ထောက်ခံတဲ့အချိန်ကထောက်ခံပြီးသွားပြီထောက်ခံတဲ့အချိန်ကပတ်ပတ်ဆက်ဆက်ထောက်ခံပြီးပြီနေတော့ဖာတယ်မတွေမပြောနဲ့တနောက်ကိုကာယူလမ်းပေါ်တက်ပြီးတော့ပေါ်တင်ကားလမ်းမှာရှင်းပြီးတော့ NUG ထောက်ခံလာမိုက်ဒေးတက်လိုက်ဆောက်ရက်ခွဲမယ်ဓာတ်ပုံနေတော့ရှိသေးတယ်လက်ရှိချိန်မထုတ်ပြသေးဘူးနောက်နှစ်လလောက်နေမိုက်ဒေးတက်လာမယ်တပုံကြီးတပုံကြီး NUG ပါညာ CRP နဲ့ပတ်သက်တဲ့ဟာတွေတက်လာမယ်အဲ့ဒီဖာတယ်မကိုပြောလိုက်
နိုင်ငံသားနေပြီးတော့မရင်ငယ်ခံပြီးတော့ပြောမနေနဲ့လို့မရေကြီးရဲ့တာသမီးပါထိနေအကြောင်းတွေကတော့နေတော့ဒီနေစောက်ကောင်းနေတော့စောက်ကြောင်းတွေမဟုတ်ဘူးနေတော့အဲ့ဒီ NUG တဖွဲ့လုံးမှရှိတယ်ဘသူကောင်းတယ်မကောင်းအကုန်သိတယ် NUG မှာကောင်းတဲ့လူရှိတယ်မကောင်းတဲ့လူရှိတယ်တော်လည်းဘာကြောက်ကြတယ်လဲဆိုတာကိုပြန်မေးကြည့် NUG ကလူကြီးတွေနဲ့မရှင်းလို့ကျမကပြောပြတာပဲသူ့ဘသူကငားရလို့တယ်ထပ်ပြမယ်နော်ပြောနေတဲ့ဒီနိုင်နိုင်အောင်ဆိုတာကိုတော့တွေ့ဦးကြမှာပေါ့နော်တွေ့ဦးကြမှာပေါ့အများတန်းအန်ယူဂျီဖောင်းထူတယ်ဘာညာဖြစ်တယ်အဲ့ချိန်တော့ကျွန်မဘာမှမပြောဘာဖြစ်လို့မပြောလဲဆိုတော့ဩသူအလူဆိုတော့ပုဂ္ဂိုလ်သူ personal အရာပေါ့နော်အန်ယူဂျီမကြိုက်တာလည်းရှိမှာပေါ့နော်ဘာဖြစ်တယ်ညာဖြစ်တယ်ပြောပေါ့နော်ဒီအစိုးရတရက်ကိုသူလက်မခံလဲအဆင်ပြေတယ်ပေါ့သူကအန်ယူဂျီမကြိုက်ဘူးဘာညာသူပြောတာကျွန်မလက်ခံတယ်ဒီနန်းနိုင်အောင်ဆိုတော့ကောင်ဆိုတာလဲဘာပဲပြောပေါ့လို့သူပဲဘဝလာလဲဆိုတော့လူတွေကမြင်နေရပဲပေါ့နော်အဲ့တော့အခုဘာဖြစ်လဲဆိုတော့နန်းနိုင်အောင်ဆိုတော့ကောင်ကအခုအရင်တော့ကကျတော့သူကအခုဘာပဲပြောပေါ့လို့သူ့ကိုသူ PDF လို့ပြောတယ်ပြောပြီးတဲ့အပြင်အခုသူကဘာလဲဆိုတော့အခုသူကဘာလဲဆိုတော့သူကအခု NUG ကို support ထားတယ်ပေါ့နော်ကျေးဇူးပါသူအတိအကျမိတ်ဆွေရှိရင် share ပေးပါကျွန်မဒီနေ့ပြောမယ့်စကားအရေးကြီးပါတယ်ဘာလို့လဲshare ပေးလိုက်ကဘာတကဘာလုံးတိအောင် share ပေးလိုက်တနာပါတယ်သူက share ဖို့တော့သူကအကူအညီတောင်းနေရတာအဲ့တော့တိတ်တော့မပြောချင်ဘူးเนาะအများကြီးလည်းမလွင့်ချင်ဘူးအဲ့တော့ကိုကိုကိုတိတ်ပြီးတော့တက်နေတယ်ဆိုလို့ရှိရင်တော့လာခဲ့เนาะလာခဲ့เนาะလာခဲ့ပါစောက်ကြူနေပါတယ်လို့စောက်ကြူနေပါတယ်လို့ပြောကျင်တာကဘာလဲဆိုတော့လူတယောက်ကိုဆွဆွဲတော့မယ်ပုတ်ခတ်တော့မယ်ပြောဆိုတော့မယ်ဆိုရင်သူ့မှာအကြောင်းတရားရှိတယ်အကျိုးတရားရှိတယ်ပြောကျင်တိုင်းပြောလို့မရတာမဟုတ်အထူးသဖြင့်အစိုးရတရားကိုဝေဖန်တယ်ဆိုတာအမတန်မှစဉ်းစားချင့်ချင်ရတယ်သူပြောတဲ့ NUG အစိုးရဆိုတာမြန်မာနိုင်ငံထဲမှာပြောလို့ရတယ်ကဘာမှာ NUG အစိုးရကိုလက်မခံလို့တော့မှဟိုမှာအမေရိကန်မှဟိုနော်အမေရိကန်မှအခုလွတ်တော်ကိုယ်စားလှယ်တွေကဘာတွေကစအကုန်လုံးတန်ထွက်လာပြီကတိစီနဲ့ကတိစီရဲ့ကြိုးစပန်းအားထုတ်မှုတဲ့တိုင်းသားလက်နက်ကိုင်တွေရဲ့အခြေအနေကျွန်တော်ကိုယ်တိုင် PDF ပါလို့ဘသူ့အမှမပြောဘူး PDF လည်းမဟုတ်ဘူးအဲ့ဒီ PDF တွေကိုတင်နန်းပေးဖို့တောင်မှလွန်ခဲ့တဲ့12နှစ်လောက်ကစူးစမ်းခဲ့တာ2014တုန်းကတင်နန်းပေးခဲ့တာဒါဒီကောင်မတွေလက်ရှင်းပြစရာအကြောင်းမရှိဘူးတမိုင်းသိတဲ့လူရှိတယ်နင်တို့ NUG ကကောင်းတယ်လေပတ်စံအထုတ်ပိုက်ပြီးတော့ကျွန်တော်တို့နေပြစီတဲ့ကျွန်တော်တို့လာနေပြစီတဲ့အဲကောင်မဒူဘိုင်းမူမူနော်ဘာဆောက်ဆင်းမှမရှိဘူးသူယူထားတဲ့အဖိုးကြီးအသက်60ကျော်ပြီမပြောချင်လို့ကြည်နေလူတယောက်တိတ်ခေါမချောင်းမိန်းမတယောက်နဲ့ကျွန်တော်ရံမဖြစ်တတ်ဘူးစိတ်ဝင်စားဘူးမိန်းမတယောက်ပြောပြီဆိုလဲအဲကောင်မဖာဆန်လို့ပြောတာကျွန်တော်ပြောတာအလှူခံတာကိုယ့်ဘာကိုခံကြအလှူခံတဲ့ကိစ္စကျွန်တော်မပြောဘူးစွတ်လည်းမစွတ်ဖက်ဘူးဝင်လည်းမစွတ်ဖက်ဘူးခင်ဗျားတို့အလှူခံတဲ့ကိစ္စကြီးစိတ်ဝင်စားဘူးဒါပေမဲ့အလှူခံထားတဲ့ပြည်သူပတ်စံတွေကိုတော့เนาะပြည်သူပတ်စံတွေကိုတော့တိတိကျကျရှင်းပြဖို့လိုတယ်ကျွန်တော်တို့ကတိတိကျကျရှင်းပြဖို့တော့ခင်ဗျားတို့ပြောတာအဲဒူဝိုင်းကပါသမမူမူเนาะဖြူဖြူမိုးပေါ့เนาะဖြူဖြူမိုးတိုက်ပြီးတော့တက်နေတယ်ဆိုလို့ရှိရင်လာခဲ့တနက်ကင်ပြီးတိုက်မှတော်လိုင်းရေးမဟုတ်ဘူးတနက်ကင်ပြီးတိုက်မှတော်လိုင်းရေးမဟုတ်ဘူးယူနီဖောင်းဝတ်ပြီးတိုက်မှတော်လိုင်းရေးမဟုတ်ဘူးတော်လိုင်းရေးမျိုးမျိုးရှိတယ်လက်နက်ကင်တော်လိုင်းရေးရှိတယ်လက်နက်မဲ့တော်လိုင်းရေးရှိတယ်ပုံကန်ချားနာတာနဲ့ပုံကန်ချားနာတာနဲ့တော်လန်တာနဲ့ကိုသေချာစဉ်းစားစာဖတ်ပုံကန်ချားနာတာနော်ပုံကန်ချားနာတာနဲ့တော်လန်တာနဲ့ချားစီလူတယောက်ကပုံကန်ချားနာတယ်ဆိုလို့ရှိရင်ကန်လန်တိုက်အဒီကောင်တမျိုးကွာနော်ပုံကန်ချားနာတာနဲ့မတူလုံးဝမတူလုံးဝမတူတော်လန်ရုပ်မနေ့တည်းကမှရွှေရေးပကံတက်လှုပ်ပြီးတော့ကိုကိုကအဟုတ်တွေမှတ်နေတာအဲ့တော့တခုပြောပြမယ်ဖာမဆန်နဲ့အစားရ
ောင်းတဲ့ဘဝကိုလိုက်ပြီးတော့တို့ကစစ်ကောင်စီရဲ့တို့ပြောသမျှ၄ဒဏ်နေ၄ဒဏ်နေအကုန်လုံးစစ်ကောင်စီရဲ့၄ဒဏ်နေနဲ့အကုန်လုံးအတူတူဖြစ်တယ်အတူတူဖြစ်နေတဲ့အခါကျတော့တို့ကအခုဘာလုပ်လဲဆိုတော့ပန်ဆယ်လို့ project တွေလုပ်လိုက်တယ်လုပ်လိုက်တယ်လုပ်လိုက်တယ်ကောင်းလို့ရှိလို့ဟိုကဖြစ်တယ်ဒါကြီးလုပ်တဲ့အခါကျကျွန်မပြောပြကျွန်မဘလာမေးကြပန်ဆယ်လို့ရတယ်ပတ်စံတွေခိုးနေရဟမ်ပန်ဆယ်လို့လူဘူးတာပဲကျွန်မပြန်မေးတယ်လူဘူးလားလို့ကုဘူးလားလို့ပန်ဆယ်လို့ကုပန်ဆယ်လို့ project တိုင်းမင်းကုဘူးလားလို့ပဲကျွန်မပြန်မေးတယ် project တိုင်းမှာကျွန်မတို့တော့သွားသမဲ့ကျွန်မတောက်လျှောက်ကျွန်မရှင်းပြတယ် project တွေ project တွေဆိုတာပန်ဆယ်လို့လုပ်တဲ့ project တွေအကုန်လုံးကပန်ဆယ်လို့လုပ်တဲ့ project တွေအကုန်လုံးကတကဘာလုံးမှာကိုယ်စလဲတွေရှိတယ်ဒီကိုယ်စလဲတွေကိုပဲကိုရီးယားသွားတယ်ဘသူမှစောက်တော့မကြဘူးရောအင်းမပန်ရေးကျွန်မတို့ဘယ်နိုင်ငံကျွန်တော်ဘယ်နိုင်ငံနော်ကျွန်တော်တနိုင်ငံလုံးကအကုန်မွေးလူကန်ရောအင်းမပန်ရေးအကမပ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 အဲ့ဒီဖာတယ်မပန်ဆယ်လို့လဲမေးနိုင်နိုင်အောင်ပြောပြီလို့နေတို့အကုန်လုံးငှားရတာနေတို့လူမိုက်ငှားရတာတရောင်းစားလေးတွေကိုအဲ့ဒီတရောင်းစားလေးတွေကကြားဖြန့်ပတ်စံနေနဲ့ကြီးပွားနေတာကြီးပွားနေတော့အကုန်လုံးကိုကုမ္ပဏီပိုင်သူများပတ်စံတွေလိန်ထားတော့ဗလက်မန်းနီးကိုဝိုက်မန်းနီးလှုပ်ချင်တဲ့ကောင်မတွေအဲ့တော့ပြောပြမယ်ဖာတယ်မနားတော့ဒူဝိုင်းကောင်မနေပန်ဆယ်လူကအခုထွက်ပြေးတော့မယ်အမေရိကန်ကလက်မခံတော့ဘူးညို့မကြတော့ဘူးညို့အုပ်စုမကြတော့ဘူးညို့ထိုင်းကိုလာလဲညို့မအကုန်မအဲ့ဒီမအကုန်လုံးမိုက်ကြုံတော့မယ်အဲ့ဒါကသိလားချိုးကိစ္စကြီးထုံမပြောချင်လို့မပြောတာတလားလို့မပြောတာအရန်တလားလို့အခုဒီမှာခုံလုံးပြတယ်ဟိုမှာခုံလုံးပြတယ်အခုညို့ဝင်ကြီးတွေအကုန်လုံးဟိုမှာမြောက်ပိုင်းကိုပြေးပြီး KIA ကိုမပြောချင်သေးဘူးတော့ဖာမဆန်နဲ့အော်သူများတွေကပြောလို့ကိုနေတော့တခွန်းပြောပါတယ်မိမလည်းရံမဖြစ်ချင်ဘူးအဲ့ဖာတယ်မတွေနဲ့ကိုရံမဖြစ်ချင်ဘူးဘာဆောက်ဆင်းမှလည်းမရှိဘူးနိုင်ငံသားမှနေပြီးတော့နေစောရပြောတယ်ပန်ဆယ်လိုရဲ့ပတ်စံတွေအကုန်လုံးဟာတဲ့နိုင်ငံတကာကအောက်တွေတဲကိုရောက်တယ်တဲ့ project ပေါ့အများကြီး 2.2 million 2.2 million သူ့ပါဇက်ကပြောခဲ့တာနော်ငါမမှတ်တမ်းနေရှိတယ်နှက်ကင် project ပေါ့လားပြလားဟောနှက်ကင် project အဲ့ဒီနှက်ကင် project က current ဒီမှာ wifi နဲ့စော်ထားလိုက်တယ်အဲ့ဒါကိုဂုံစားပြီးတော့အငဲ့ကင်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 နဲ့နော်ဒီမှာလူကြီးတွေရှိတဲ့အကုန်လုံးပို့မှာနိုင်ငံကလည်းရှိတယ်အောက်မှာလည်းအကုန်လုံးလူကြီးတွေရှိတယ်နန်းနန်းအောင်ပြောချင်တယ်ပြောနေတာမဟုတ်နန်းနန်းအောင်ပြောချင်တယ်ပြောတာမဟုတ်အာကူရှိလို့ပြောနေတာလည်းမဟုတ်အမှန်တရားပြောတာပန်ဆယ်လူဆိုတဲ့ကောင်မအမြဲမှတာဒေါံဆန်းစုကြည်နဲ့ဓာတ်ပုံရိုက်ပြီးတော့ဗမာပြည်ထဲမှာ82ယောက်အလင်ခံရတယ်ချွေတုတွေရောင်းတာပဲရည်အယောတွေ73ပဲရည်15ပဲ16ပဲဆိုအဲ့မှာပဲရည်တွေကိုးစားတာမင်းတို့ဗမာပြည်မှာစောက်ပေါ်များတယ်နိုင်ငံသားမှလည်းစောက်ပေါ်များတယ်မင်းတို့အဲ့ဒီစောက်ပေါ်တွေအခုချိန်ကြီးကိုမင်းတို့ UNG မှ UNG ဖြစ်နေတာတိုင်းရင်းသားတွေလက်မခံတော့ဘူးတေချာလဲစုံစမ်းအောင်မင်းတို့အားနာလို့မပြောတာသိတယ်မလားမင်းတို့အားနာလို့မပြောမင်းတို့ကစားအောင်ပါနော်မင်းတို့ UNG ပြောတယ်မလား UNG ကိုကစားအောင်ပါအစိုးရတည့်ရတဲ့အစိုးရမဟုတ်ဘူးမင်းတို့နိုင်ငံတကာ UNG ကိုအစ်စ်မထားတာ UNG ကိုအစ်စ်မထားတာတေချာလေးလည်းနည်းနည်းလေ့လာကြပါနော်တိတ်မမိုက်ရမ်းကျင်ဘူးနော်မမိုက်ရမ်းကျင်ဘူးအတန်းရှင်းမရှာနဲ့ညီတို့ကပြောစရာစကားလုံးကဒီနေရာပဲရှိနေတာအဆင်မပြေဘူးလာကုန်နိုင်ညီတို့အဲ့လိုမျိုးအသောတန်ထွက်လာတယ်ဟာဒေါက်တာကျော်နိုင်ဘာဖြစ်တယ်ဟိုအိုင်းရင်ဘာဖြစ်တယ်ဟိုတက်ကဲမိုးညိုဘာဖြစ်တယ်ဟိုလူပါငါဘာသူ့အကြောင်းမှမပြောဘူးငါ UNG အကြောင်းပဲငါတို့ကအစိုးရလို့တတ်မှတ်ထားပြီးအဲ့အစိုးရဝေဖန်ပိုင်ခွင့်ရှိတယ် right justice social justice legally justice အဲ့ justice တိုင်းကိုသွားနေတာသဘောပေါက်လားမသိ justice ကိုလည်းတေချာလေးလာစပတ်မရနဲ့တကယ်ပြောတာနော်မိုင်ရိုင်းကျလို့မိုင်ရိုင်းနေတာမဟုတ်ဘူးမိုင်ရိုင်းအောင်လာတင်ပြီးညတို့ထက်မိုင်ရိုင်းနေလို့ပြောပြတာအတန်းရှင်းမရှာနဲ့အဲ့နေမျိုးပကိုးဆိုတာလည်းဘာကောင်းမှမဟုတ်ဘူးငါတို့ပကိုးမျိုးနဲ့နီနီလေးဟိုမှာ2နာရီလောက်ရှောင်းလမ်းရှောင်းရကားနဲ့တော့1နာရီပဲဘကုမျိုးနဲ့နီနီလေးမှနေတယ်။ရန်ကုန်မျိုးနဲ့နီနီလေးမှနေတယ်။ပါသွားပြီးတော့ဘကိုးသားဟိုမှာဘကိုးကအဖွဲရှိတာပဲ။မနေ့ကလည်းမှလာကြတာပဲအစည်းအဝေးပွဲကို။ကိုစားပြုတ်နေ။သူများတကာကိုပြောမယ်ဆိုရင်တိတိကျကျပြော။ UNG အစိုးရဆိုငါတို့ UNG ဝေဖန်ကျွန်တော်ဝေဖန်တာမဟုတ်ဘူး။အခုဒေါ်ဖြူဖြူသေးတို့လိန်ထားတဲ့ပတ်စံ၊စီရန်ပတ်စံ။နော်ဒေါ်လာ2သန်း။မှလွှတ်တော်ကိုယ်စားလှယ်လက်မှတ်ထိုးခိုင်းနေတယ်။လွတ်တော်ကိုယ်စားလှယ်ကိုချိန်ပြီးလက်မှတ်ထိုးခိုင်းနေတယ်အဲ့ဒါရှင်းခိုင်းဖို့អော်လေ
现在我熬的，把肉熬了。你烧包瓜，搁那哈油熟了啦了。奶奶哦，那么不可能，别在那吃的，买盐一点的。你都表姐来表的么？吃来吃都表了。啊，我阿妹的干的，那么看到，表血管三样木啊，然后表内来的，等你快三样来的。你都表在自家的呀的，十来的话到得了，也咱们去。马路上十来的话到了去，对的面呀。过生产过的，过了嘛，对面那个嘛，就看人家对面没应该撇了，把我来比工厂的呀。嗯？你都来安永街不都嘛？先出先嘛，那么表，安永街刚才哪干的了？我嘛，你搞嘛的？没有这样的表，没有多少万，多少多万的都表啥的？俺有几下路基就表了，表来的路尾吧，知道？路尾都没下雾嘞。昨天吃了的八万嘛，交了的，还怕的嘛？你用俺的卡来表没？你弄一毛一毛，五单不好了，你还带不着毛点了咯？还一毛变没几？哎，阿拉的车，主办的车的呢？没啥白布，俺说，比都路西啊，路没看嘛呢？那俺罗 project 是的，西门跟伊差别没？阿拉有乐看呢，俺说也，十九楼的走了喏。十九楼的走廊，谁也谁没接。十九楼的走廊，一毛那条阿来的。你连一毛变没的，俺奶奶家呢？八公来收人了。俺说咱们说，俺说奶奶我说的是啥不表的？俺说八楼的话的，八楼我批发的，不说嘛不表不表，谁问他？谁给我问他了？六万多毛家呢？六万别在那写了，六万别在那写。哎呦，你说地上表表没？你说不如格林今天都在家啥工地的？但是比都拿了都表了。你说阿哥路看路表呢嘛？就那路大了不吧？啊，苏亚爷啊，洪姐爷就那路大了，哈。爸妈母奶奶爷嘛母舅，现在谁在搞那个？是干表？母舅现在谁在搞那个？是干表？谁没人拿了？喏，哎呦，怕他妈爷，怕么山嘞？克劳没山嘞？克劳山嘞？别人也没搞。克劳山了，别人也没讲不。比如，我把个太阳伞、欧式手表没，没有高木里的，没有那不然蛮里的，没有老布多过，还是不一样哦，西安一样哦，太阳能一样，各种亚达比比，可有晒，可有晒，也当然是咯，七六表了，七六，奶奶的这里背来的。八楼大楼，楼底下小卫户拖车的拖车，多一个多一个，当当我们讲的呢。八楼嘛，俺有酒吧，俺有酒吧 ，P D A 的吧，啊 ，P D A 的，公，那别种那路他不会，你都不老地的，没地路没见，你都不老地的路，嗯，多嘛嘛，现在在义乌的吧，人家啥，公路实行的，多卡要卡，没有嘞，多卡不要，等于你都俺有酒吧，没修路的，等于，我怕你慢慢看哪个来标的咯。把东楼做了，没修了，一样的呢嘛。俺有几个阿哥，比如东南一楼的家了没有？多的，你来多，你多嘛？一东南也奥密码的。标清楼，你都标的清楼了。俺有几的嘛？高的楼梯的面一，阿门看看嘛，叫楼。东南一家了，第二的第二的，阿北有没面的多家没说的，对的，真没有，这钱是外部嘛，新家没有。你有些大户的，东某某那帮老个变不拉了，对下来。喏，哎，这都苦差表表没？不都我们阿哥比较表的了嘛？阿们的也表的了，阿们的也表的那样嘛？对对，这下表，不是你给啥嘛的呀？侬个汤奶嘛的出表的，汤泡不让水银洗，哎呦啊！汤泡不喏，汤泡的脚皮不让水银洗，多大老脱了？不是你给啥嘛的呀？你侬个啥个啥哦？喏，爸妈。阿姑，把他们阿姐背的，把他们阿姑没背进来看见了。后边伢也讲不下，这边伢也讲不下，他看来脸呢崩开看了，阿达呢没背的有的看，这边也没得看特别的，那也够嘛。他谁没背的给啥的？把这爬山的了，把这地都把这掉那了，少些没修了，少些的奶奶那边修，奶奶的爹爹那边修多呗。他看着看见，俺说是靠阿妈那边来的，反正说，你那路阿妈嘞，半高嘞没修。
ဟိုဘူးတစ်ချက်နေလို့ရှိရှိချင်း follower အများကြီးတက်တဲ့ဟာလေပတ်စံနဲ့ဝယ်ပြီးတော့ဘူးတစ်ချက်နေလို့ရှိချင်းဒေါ်လာပေးလို့ရှိချင်းအဲဘာလဲ3.3KB ဟုတ်လားလူ3000ကျော်ပေါ့အ2ဒေါ်လာ3ဒေါ်လာ4ဒေါ်လာဒေါ်လာသွင်းချင်းအပြည့် follower တွေအများကြီးတက်ပါလေတချို့တော်လည်းသတောင်းစားရရှိသေးရေနော်ဟာတာလေးတွေပထမတင်တယ်ပြည့်တယ်မှာပြီးရင်ဘူးတစ်ချက်နေလိုက်တယ်နောက်တစ်ခါနောက်တစ်လလောက်နေဟာတာလေးထပ်တင်တယ်ဒုံးဆိုအဲ့ဒီ page ကြီးမှာ follower လည်းများလာအောင်ဒုံးဆိုတော်လည်း page ကြီးထုတ်လိုက်လာနေလို့လို့ကောင်းမှမပြောနဲ့ငါတို့လို့လူလေတော်ခံရတယ်တော်လည်းမှာလေသတောင်းစားစံတာဟိုခြေပြက်လက်ပြက်တွေပြဟိုစားစရာမရှိဘူးပြကရီနီယာကလေးတွေဘာဖြစ်လဲညာဖြစ်လဲပြအဆင်မပြေဘူးလေးလာအောင်နိုင်ငံရေးကိုလေးလာအောင်တော်လည်းကိုတေချာဝင်ကြည့်အောင်ထဲထဲဝင်ဝင်ပါကြည့်အောင်အဝေးကနေအာချောင်းနဲ့အဝေးကအာချောင်းငါလည်းလုတ်တယ်နော်အဲ့တော့တိအောင်တော့ပြောပြမယ်နင်တို့ကမိမတွေဆိုတော့ပြောရရှိရခရော့ပါစီရဲ့မိမကကြောက်ချင်ရှိရလေအခုကခက်ခါလာလဲပြောင်းလဲသွားပြီဆိုတော့သိတယ်မလားပြောပြလိုက်ဖင်ကောင်းဆိုတာကျေပြီးပြန်စုလို့မရဘူးခင်ကောင်းဆိုတာပြန်ကျဲပြီးပြန်စုလို့မရဘူးเนาะမကျဲနဲ့ကျဲတာနေရာတကာမကောင်းဘူးအဆင်မပြေဘူးတချို့ဟာတွေကယုံယုံကြည်ကြည်နဲ့ကိုကိုကိုအမှန်တရားလေးပြောနည်းနည်းရောအမေသားငါတို့လူပါညာဒီကောင်တက်ရှူတဲ့စကားဆိုင်ရဲ့စကားတွေပြောတယ်မင်းအွန်လိုင်းကိုငါတို့လီးနဲ့ထိုးချင်တာဟေးမင်းအွန်လိုင်းကိုလီးနဲ့ထိုးချင်တာမင်းအွန်လိုင်းမျက်နှာတွေကိုခြံပြီးလီးနဲ့ထိုးချင်တာကြံတော့မသိဘူးသူ့ငါတတ်ဖို့အစီအစဉ်မရှိဘူးမျက်နှာလီးနေတော့ကျမင်းလားကွာဆိုပြီးတော့ပါဆယ်လိုကငားထားတာဗျာကြားဖြတ်လုပ်ငန်းတွေဝီလက်မြန်မာဝီလက်ရန်ကုန်တဲ့ဟိုကတော့နိုင်ငံတော် website ကြီးလည်းသူတို့ခိုးပြီးသွားပြီဒေါနာကျော်နိုင်ကအီးလို့နားလဲလို့ကျွန်တော်ကဒေါနာကျော်နိုင်ပြောပါစေငါတို့မပြောဘူးစိတ်ဝင်စားဘူးဒီကောင်မတွေကြောင့်ဖာတယ်မတွေကြောင့်ငါတို့စိတ်ဝင်ငါတို့တော်လိုင်းရုပ်အမှားမှဝေဖန်ပြီးတော့ငါတို့ဒီဆွမ်းတော့ပြောတဲ့ PDF ညီကိုတွေတကယ်မပြည့်စုံတဲ့တကယ်အီးအဝုန်းနဲ့နှီးဆက်တဲ့လူတွေငါတို့ကူညီမယ်လက်တွဲမယ်အတူတူသွားကြမယ်ရုံးကြမယ်အခုတို့တို့ရှိမှာအကြံစီအကြီးရှိတယ်နော်ကျွန်တော်တို့သိတယ်မပြောသေးဘူး public ကိုခြားပြရင်အကုန်လုံးစိုးရင်မှကြောက်လို့ဒီကောင်းလေးဘာလုံးမယ်ဟာအစားအကုန်သိတယ်အခုထိုင်းတကြံကိုပျော်ဖို့အတွက်ကိုရေမြုပ်ဘုံးနေဝယ်ထားတယ်အဲ့ဒီဘောတွေနဲ့တခါအဲ့မှာရေထဲမှာစိန်ပြီးတော့ကလန်းကတိုက်အောင်မှသူတို့ပြောလိုက်ရချင်းမြန်မာပြည်ရဲ့လူတွေကိုလေစကားဆောက်တော်လန်ကြတကြံမှအပြင်းမထွက်နဲ့စကားဆောက်တော်လန်ကြစကားဆောက်တော်လန်မှာခလေးအစားကိုယ်စုံကုန်သိတယ်ဘာကြီးလျှောက်ပြောနေတာဘာကြီးယူကြောင်မှုကြောင်လျှောက်ပြောနေလူပင်းစကားကြီးဘာကြီးလျှောက်ပြောနေတော်လိုင်းကိုငါတို့ဘလို့သွားကြမလဲဘလို့စီစီယုံလောက်ကြမလဲပြောနေတာစကားမျိုးတဖြည်းဖြည်းသတ်မှတ်မယ်နော်နော်အဲ့ပန်ဆယ်လိုဆိုတဲ့ကောင်မလည်းပြောလိုက်တိတ်ဇောင်းမထားနဲ့လို့မျိုးမာဖီးယားတွေငါစိတ်ဝင်စားဘူးမျိုးမာဖီးယားတွေငါတို့စိတ်ဝင်စားဘူးမျိုး NUG ကိုတိုင်းငါ့ကိုလက်တိုက်နေ NUG နော်ဝင်ကြီးတွေဘယ်သူဆိုတာငါနာမည်မပြောဘူးစောက်ချက်ကွဲမှကြောက်လို့နှစ်ခါနှစ်ခါတစ်ခါတည်းတော့မဟုတ်နှစ်ခါနန်းနန်းအားလေးမောက်တာတွေပြောတယ်မမှန်တာတွေပြောတယ်ပေါက်ပန်း40လောက်တယ်ဆိုရင်လွန်ခဲ့တဲ့3လ4လ5လ6လ9လတည်းကထောင်ထဲအောင်ထွက်လာမှာမဟုတ်ဘူးစိတ်ဝင်စားနဲ့ငါတို့ကပြည်သူလူထုတွေစိတ်တက်ကြနေလို့တော်လိုင်းအင်အားစုတွေစိတ်တက်မကြအောင်လို့ငါတို့သွားမဲ့ Federal Democracy မှာစူးညောက်ခလုတ်တွေကိုရှင်းနေတာပြည်သူလူထုတိအောင်ခြားပြတယ်3နှစ်တော်ပြီလေဘာလို့မလဲဘယ်နေရာမှာနေလို့တိုက်ပြီးတော့ဘယ်မြို့ရပါလဲငါတို့မသိလို့မိတာပဲမျိုးတွေညီတို့ NUG အစိုးရအလံထောင်ပြီးတော့အာရပါတယ်ပါညာနေတော့ပြောကြံအီးအောင်နေမိတော်မလေးတကယ်တိုင်းရင်းသားခေါင်းဆောင်တွေတကယ်တက်မှုတွေအကုန်လုံးကထိမ့်ထိမ့်သိမ့်သိမ့်လှုပ်ပေးနေလို့ကိုကျင်းစာတရားနဲ့ထိမ့်ထိမ့်သိမ့်သိမ့်လှုပ်ပေးနေလို့မြို့ပြ UG စနစ်နဲ့မြို့ပြပျောက်ကြားစနစ်ကိုမဟာဗျူဟာစီမံကိန်းချမှတ်ခဲ့တာနင်တို့ပထွေးတွေဖာတယ်မရဲ့စီအေးစီမံချက်တစ်စောင်လုံးကတော့စက်ကျူလေးစုံလုံးရေးခဲ့ပေးတယ်ဆောက်ကြီးဆောက်ကျဘာလို့ရှောက်ပြောလို့ပြောမှမသိနေလို့ရှိမှမူးတိုင်းလေညမူးတိုင်းဖုံးဆက်တာဖုံးဆက်တာတနေ့၄နိုင်လောက်ကြာတယ်ညဘက်ရန်သူက record တွေကုန်ရပါအောင်ဒီကြားထဲဟိုမှာထိုင်းမဲဆောက်တယ်မှာခါလဲအဲ့ချင်ချင်းမဲ့မရောက်သေးဘူးမဲဆောက်တော့မှဖင်ရားပြီးတော့ညတိုင်းမူးပြီးရှောက်ပြောတာနော်ဂျာမနီရဲ့အင်္ဂလန်ရဲ့ပြင်သစ်တန်ရုံရဲ့အကူညီဖို့အတွက်ဒေါ်လာတန်း100ထုတ်ပြီးစစ်အတွက်စစ်တိုက်ဖို့အတွက်ပဲနော်စစ်တိုက်ဖို့အတွက်ပဲနော်ကျန်တာမပါဘူးအဲ့ဒါကြီးရဖို့ဆိုပြီးတော့လက်မှတ်လက်ထိုးပေးပါဆိုလို့ငါတို့သွားတဲ့အချိန်မှာငါတို့အကုန်လုံးဖမ်းခံရတာရှင်းပြီလားဖာသမားနေရီမွန်ပြန်မေးအဲ့ဒီရီမွန်ဆိုတာငါတို့စကိုင်းအလုံသမားတပိတ်နဲ့ငါတို့ဆန္ဒပြတော့သူ့ဥဆောင်ကော်မတီမှာထည့်ပေးတယ်ဒေါနာမျိုးအောင်တို့သူတို့အုပ်စုကိုတရောင်းသားဟိုလိုလိုဒီလိုလုပ်ပြီးငါတို့ညောင်လုံးကြေးအောင်အကုန်လုံးဖမ်းခံလိုက်ရတယ်
ตีละตีละตีละอะเราตีละมารู้ดองซ้าสุจีนี่แหละสกาเปียวปูเดดอผิวๆเต็นนี่แหละสกาเปียวปูเดไม่รู้อันเดรีมาชื่อนี่แหละอกงงมองยองอ่องชื่อโซรางารู้เพียตะไงจิงเนาะจันนายสับไม่เปียวเนี่ยอันเดรีมากาวเนี่ยลูกจีอกงงจองรู้กันมีรู้อุสุไลไก่ล่ะอุสุไลอะคู่แหละไก่ตรงเว้ยอะแบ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 แ
下没修，啊，摔西洋楼，你弄啊啊啊楼，摔西洋楼，哪哪哪哪哪个的，你看没，你那亏了亏呗，那摔两皮，亏大了一身，把楼来盖呢，烧下没修的，嗯，我公婆朋友烧钱家呀，还他妈的。เอาเลยจะเลิกด้วยอะไรไหมไปดูอันเดิมไปใหม่โอ้เรียนเส้นอ่ะฮะตอนไหนเลิกไปใช่ไหมอ่ะจู่ๆเลิกไปแล้วจู่ๆตอนไหนจะย้ำเช่นก็เป็นแม่ทำให้เลิกจ่ายดิการที่มาหาบุญเนาะอ่ะกูทำไปจะสู้ว่าล่ะอ่ะกูตัวตั้งปาร์ตี้อุ้งสู้เลยจะมาเปลี่ยนไปดิตั้งปาร์ตี้อุ้งสู้เลยจะมาไม่เข้าตัวเข้าทุกอุ้งสู้เลยจะมาเข้าเลยแต่ใช่เราเข้าทุกอุ้งสู้เลยแบบสับเช่นไม่ใช่สับสกัดเลยเปลี่ยนเลยเข้าทุกอุ้งสู้เล
မှာဒီနိုင်နိုင်အောင်ဆိုတဲ့အကောင်အကြောင်းပြောမယ်ဒီနိုင်နိုင်အကောင်ကဆိုတာလေအရင်ကတည်းကသူပြေးပါပြီဆေဆိုကတည်းကသူကိပြီနေမှာဖမ်းခံသူနဲ့တူတူဖမ်းခံရတဲ့ခေါင်းဆောင်နှစ်ယောက်ကအခုချိန်ကြီးထားအောင်မလို့သူ့ကိုလွတ်ပေးလိုက်တယ်တနေ့ကြမှာတနေ့ကြတဲ့အခါကျတော့ဘာဖြစ်လာလဲဆိုသူတို့ကအခုပေါ့နော်ဟိုသူ့လူကွက်ပတ်သားဟိုအိုင်ရင်းနဲ့ပေါင်းတယ်အိုင်ရင်းနဲ့ပေါင်းပြီးသူတို့ကတစ်ချိန်လုံးသူတို့ကဗာလဲသွေးဆုပ်လုံးဆော်ပြီးအကုန်လုံးပြောတဲ့အချိန်မှာကျမတို့ကတော့ကျမဆင်းရှင်းပြောကျမလည်းအဲ့လိုမျိုးတက်တက်ပြီးတော့ live ထဲမှာပြောရတော့ကျမစိတ်ဝင်စားတော့ဒါပေမဲ့အခုဒီနေ့ဘာဖြစ်လို့ live တက်ပြီးပြောရလဲဆိုလို့ရှင်သူတို့က NGO တစ်ချိန်လုံးပေါင်းထုတ်တယ် NGO နေတော့ပြောတယ်မအိုင်းလေးတွေဘာတွေလဲငါမသိဘူးအေးစကားပြောဘူးတဲ့တော့ပဲစိတ်ဝင်စားဘူးအိုင်းရဲကငါ့ကိုခိုင်းအောင်လဲငါနွားမဟုတ်ဘူးအိုင်းရဲကငါ့ကိုပတ်သက်ပေးပြီးပြောအောင်လဲငါအိုင်းရဲထမင်းစားနေတာမဟုတ်ဘူးတော်လိုက်ရေးပေါ်မှာမမှန်ကန်ကန်လှုပ်တဲ့လူတွေကိုမြင်အောင်ကြည့်တယ်ပြောပြတယ်ရှင်းပြတယ်တော့ပဲ UNG ကိုဖောင်းထုတ်တယ်ဆိုတာတပ်ပါတီဆိုတာလေညီတို့ကအခုမှဖောင်းထုတ်တဲ့အုပ်စုလို့ပြောလိုက်တာတပ်ပါတီဆိုတာငါတို့ဝင်ကျင်လို့တပ်ပါတီဆိုတာဘယ်သူကခေါင်းဆောင်ပြီးတော့ဘယ်သူကဥဆောင်ပြီးတော့လုပ်နေတာဆိုတာငါတို့လည်းအခုချိန်ရှာလို့မဖြစ်သေးဘူးပါကြောက်တာဟမ်ပါကြောက်နေအဲ့ဒီဘာအဆင်မှမရှိတဲ့ကောင်မကိုက်တယ်ဗျာအဲ့တော့ကိုက်တော့သွားမရှိတဲ့ခါကျတော့ရည်ကျင်လို့ထပြောတာအေးငါကြီးကျေးဇူးပါကွာမင်းတက်လာတာကျေးဇူးတင်တယ်ဖာတယ်မားတွေတော့ငါတို့စိန်ခေါ်တယ်မာဖီးယားအုပ်စုကတော့ကျွန်တော်ပြောပြမယ်အဲ့ဒီမာဖီးယားတဲ့ကိုဝင်ဖို့ဆိုရင်သူကမိမဆိုရင်အရင်ဆုံးပြစ်ဒဏ်လောက်ရတယ်ပြစ်ဒဇာအရင်ဆုံး၃နှစ်တောင်းဝန်ထမ်းဆောင်တဲ့မာဖီးယားဖြစ်ဖို့ပြစ်ဒဇာလုပ်ငန်းမှာဆွဆန်းတမန်နဲ့အပေးယူကောင်းကောင်းလုပ်နိုင်လေဆိုရင် तू ကအဆင့်တက်သွားတယ်ပွန်းအဆင့်ရောက်သွားတယ်ပြစ်ဒဇာကလည်းပွန်းအဆင့်ပေါ့ပွန်းဆိုတာဥမာကွာအဲမာဖီးယားခေါင်းဆောင်ကမင်းအဲ့ကောင်ကိုတမှုဆွဲလိုက်ဘယ်လိုလုပ်လိုက်ညာလုပ်လိုက်ပြီးရင်ဟိုကရှော့လိုက်ပါညာဘာအဲ့မျိုးညှုဆွဲတာအဲ့ပွန်းအဆင့်ကနေပြီး तू ကဘာဖြစ်သွားလဲဆိုတော့ဒလန်အဆင့်ရောက်သွားတယ်ဆိုတော့အဲ့ပွန်းတွေကိုပြန်ချုပ်တဲ့ဒလန်အဆင့်ရောက်သွားတယ်တော့အဲ့ဒလန်အဆင့်ပြီးသွားတော့မှအဲ့ဒီဒလန်အဆင့်နဲ့ပြီးသွားတော့မှဒရှုအဆင့်ကိုရောက်တယ်အဲ့ဒရှုအဆင့်ကိုကြော်သွားတော့မှသူကဆောနာပြောတယ်မာဖီးယားဂိုင်းဝင်ဖြစ်တယ်အဲ့မာဖီးယားဂိုင်းဝင်ဖြစ်ဖို့အတွက်ကိုသူကဖာရင်ခံရတယ်တက်တယ်ပြောရင်အဲ့တော့သူကဖာခံနေလိုက်ပြီးတော့စကားကိုဟိုပြောပြောတော်ပြောတောင်ပြောလက်ခံလာအောင်လို့ပြောကျင်လို့ပြောတာမဟုတ်ဘူးနော်မယိုင်းကျင်ဘူးအေးစစ်နေမပတ်သက်နဲ့နေတို့ဘသူမှခလုံးမတိုက်နေတို့ဘယ်သတောင်းစားမှဘယ်သတောင်းစားဟိုမှလည်းခလုံးမလိုက်မတိုက်သလိုဘယ်သတောင်းစားမှဟိုမှလည်းစိတ်ဝင်စားဘာလို့ဆိုတော့နေတို့ကဖာအဆင့်ပဲရှိလို့နေတို့မာဖီးယားတော့ဝင်ကျင်တယ်ဒါပေမဲ့ဖာအဆင့်ရမတက်လာဘူးအဆင့်မပြေဘူးတည်းတကယ်အဆင့်မပြေဘူးအခုနေတို့ UNG လောက်အောင်မှရှိနေတဲ့လူတွေအကုန်လုံးကဂျဲဘော်တွေအကုန်လုံးကတော်တော်များများလေးနေတို့ကငါတို့ဒီကြီးစက်တွေအကုန်လုံးကအိမ်ပြန်လို့မရတော့ဘူး။ညတို့အဲ့ဒီအိမ်ပြန်လို့မရတော့ဘူးကအခွင့်ကောင်းယူနေတာ။တိရ။ညတို့တွေကညတို့ကိုနင်တို့ဟိုအခြေကြီးတာလားကိုကိုကိုစောက်ထင်ကြီးနေတာလားတော့မသိဘူး။ဒါပေမဲ့တကွက်မှတော့မတွေ့ဘူး။သူများအတိုင်းပြည်မှာကြုံခံပြီးတော့သူများမရင်ငယ်လောက်တဲ့ကောင်မတွေကငါတို့အော်လာတော့ငါတို့စောက်ချက်ကွဲရမှရှိဘူး။
ภาษาเสียมาไม่ใช่แกก็มาไม่ติยินนี่โน่เนี่ยเป็นงาว่าญาไอ้ปูตุโลอีเพ่นเนี่ยนี่โน่ตุยเด้ไม่ตุยปูเมียนเด้ไม่มีปูเฮ้ๆๆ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 ๆ
on ni diba kau ni kau bawa yang wai ni buat apa tu apa like kan juga dia aku tu like pun luri nara tu so orang sahaja mesti usul lagi orang salu ya lah tu salu mihau tu cakap kan juga lobi tu macam biar ni jadi salu belok wadu wala tole mengaruh sah ni jah no ngaruh tole macam tenem ni lu ngaruh orang ngaruh mesau kau kau ni lu Pada ni kau ayam mana, kiri biar kau mana kau tham mana, malu mas, begini ya sahaja macam itu. Tapi apa lama itu? Ni tu biasa tu, tole ya, tele ya, macam apa tu? Tele ya, macam apa ni? Ngapa? Lambung mana liver itu apa? Lain macam apa? Huu, semua. Sama biar ni, sama biar ni, macam biar ni aja sekali. Kau senja, tele macam ngapa macam ni ayam ni, lu mesti tu. Ni ya, ibu ni ya, tak kahiyin ni mac, tu ni apa yang ni lau biar, orang ni orang biar ni biar. Lu semua tu senja tu sih ni, ngapa biar? สก้าซาเปียวเลยตอนนั้นมาพาเดรีโอพากองเดียวตะคูเดียวจับูเดียวใส่กาดมาเดียวกูปาลุยอะไรตอนนั้นถ้าลูรูลูรูลูดันซาเดียวกูซาเปียวอะไรแต่ยังถ้าลูมิวพังส่งตอนนั้นใจเดือดปาลุยอะไรถ้าเป็นสวรรค์เปียวตัวลูทรานซ์อาเจนทรานซ์อาเจนตะคูเจนตะคูเจนใส่กาดมาเจนใส่กาดมาเจนแล้วไปเสียดีปามลานะเสียไม่เปียวตอนนั้นที่ข้าจ่าย นี่เราไอ้ชาวเนี่ยนี่เรื่องของมันพัฒนาเรื่องชาวโอไต้หวันเรื่องจังบี้ปีที่เรื่องจังบี้นี่เราว่าเส้นทางที่เนี่ยไม่จีดอย่างเป็นตอนนี้ยังไม่มาปูโจ้ไม่ใช่ปนกองว่าปนกองจะปนกองฮะกองยิ่งมองปนบีบ้านยาไม่ผิวมองนี่เดียวว่าไม่ตะโกนไปไปมาอย่าไม่บ้านยาสูบอยู่ที่เดิมละเนี่ยไม่จีดอ่ะเราตอนนี้ยังไม่แต่ก็เนี่ยยังไม่ฮะซาลูมีเอาดิบยาไอ้ยังไม่มากระโดดนี่เตยรีตะโคเรตรองซาเรตะปะเรมินซาเรที่เดิมละ ส่งดีก็เว้ยไอ้ที่ก่อนเนี่ยปูซาวะเนี่ยไม่จีดอตอนนี้ยังไม่เนี่ยไอ้ยังไม่ก็เช่นนู้นไม่ใช่เส้นเดียวกันตัวเนี่ยมาตัวเนี่ยเส้นเดียวสักเช่นทักไว้ไหมเนาะกูจะเอากูดิกระตือสิโอ้สวยสุดๆตัวเบี้ยวเลยสาวเชี่ยมสีสวยเนี่ยไป ตารู้ว่าเป็นเราด่าตารู้เกรงกันทั้งวิบ่าตารู้ที่ไหนกันมานี่มาอย่ารอไหมตารู้เปลี่ยนรู้มีอะไรตารู้เปลี่ยนรู้มีอะไรว่าเปล่าเลยเช่นเดียวแต่ยังได้ที่เกิดที่สิ่งที่มาเปลี่ยนเลยอันยูจีสุรามาบ่าวเนาะเกิดที่สิ่งที่มาเปลี่ยนเลยสาวเชอรี่ก็เอาเลยลูกเล็กพนันยังนำมาเล่าเนี่ยตอนนั้นยังยังก็มาบูตอนนั้นยังก็มาบูแล้วไปมาตัวบีก็ ป้าบ้านนี่เด็กเปียวรู้ยาละมาบูนายงานก็ได้ยังจีนอยู่ซาเปียวเลยเนาะนั่นเองซาไลน์เลยเนี่ยเอไอเนี่ยกบ้าจีกลัวเวลาเสียชิ้นกบ้าอี้อะอยู่อารมณ์พี่นี่เด็กไม่รู้สักกี่สายจ้าไอดีเขียวเนี่ยพี่กบ้าอี้เล่นรู้มีอาวุธไม่เอาอะไรอ๋อเล่นรู้อายุจีอุสุอ๋อสักก้าซาอุสุอ๋อเล่นรู้กำลังกันอะไรแบบไม่ยอมจีแต่ยังเนี่ยอินเดียขันเล่นรู้กำลังอ๋อเนาะแต่ยังเนี่ยอินเดียขันรู้ว่าเล่นเว้ยมาเว้ยมาอุบลได้เว้ยมาก็เว
ကျွန်တော်ဆိုအဲ့ဒီကိစ္စကိုစီရပြီးအဲ့ကလေးကြမှာပြောမယ်သူ့ကြော်ထွေးအမေရိကန်ရောက်နေတယ်ကြော်တော့ကိုယ်တားတို့လောက်ပါကဲပါဦးတားတို့ဟိုနေလို့မရတော့ဦးတားတို့ဒုက္ခကြီးရောက်နေတယ်ကာလနာတိုက်မယ်နည်းနည်းအောင်ဘာလို့မျက်နှာမထောက်တော့ငါတို့ညီတို့စီရထမင်းစားတာတခုမှမရှိဘူးညီတို့စီရငါတို့အလှခံထားတာမရှိဘူးဘာလို့စီရမှာတရားချက်မလိမ်တာဘူး ကိုစောက်ကြောင်းကိုပြောကိုလန်းကိုကြည့်အန်ယူဂျီကိုဝေဖန်တယ်ဆိုတာဝေဖန်တဲ့လို့ဝေဖန်တာပြောတဲ့လို့ပြောတာဒေါနာဝေဖြိုးအောင်လို့ကောင်းတာပေါ့တိတာပေါ့အန်ယူဂျီတဲ့မှာတိတာပေါ့စီအာပေးတဲ့မှာဘယ်သူကောင်းတယ်မကောင်းတိတာပေါ့အကုန်တိတယ်ဘာလို့အဲ့လိုမျိုးပြောလိုက်ရင်ချင်းငါတို့ကပုံကိုကြီးကိုကိုွယ်တာကြီးဖြစ်မှာကြောက်လို့ပုံကိုကြီးကိုကိုွယ်တာကြီးဖြစ်မှာကြောက်လို့ ဒီမှာစောင့်မွေးတွေဖြူနေပြီတဲ့ဟန်ဆောင်မှုမရှိဘူးတိုက်ခန်းနဲ့လည်းမလေးတတ်ဘူးเนาะစောက်ကြီးစောက်ချက်မပြောနဲ့မရားနဲ့ရှားလို့ရုတ်ရုတ်ချင်းငါတို့အက်ဆက်လက်ဒေါင်းထည့်ပြီမှာ
Tadisin, air Dubai ni ramai sahaja di belajar. Jema video komplek uno. Baru am lalu cina luyu cii, tu tak bila kolong. Tiap ni jema mung tak balok mana. Tadi am mung dia buang uno, labi apa pun am je ni, sulu meja uno. Baalai, siapa buat? Jauh jauh ni mana, meja dia aku biang biang lah, tengah jauh. Jauh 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 jauh, dia jauh jauh cina. 没有没进来，我们把我们进来了，没带过来，我猪肉把肉单标没有进来个啦，烧烤的吃不也比嘛，没来几啊，烧烤的吃不也比嘛，卤的又来啥呢？就啥个啥，你说瓦拉片那个啥，没要来呢，包来的，那来我到那头，他老多烤肉片没有，谁都没拿，我没过路。现在后来那那那那来的是啥呗？都是那把的，是的，台湾的腊肉片的啥呗，谁个没拿？ 过年了，我爸比进来八路进来，俺路进来新鲜的都，俺路进来新鲜的，喏，反正地木格是白，白的比当初是那个那看白，咱们土当完一道嘛的话，那么好嘞，谁没拿过？啊，过米木呀的，过么那个叫做木木的都来表，就那嘞没酒，就那哎来来没酒，过嘛嘛，过年还表了，那过年那玩意，那那表白吧，我那过年那玩意表的啥，怎么都没看那屋嘞？ 过路的呀，表演妈妈家路没表开呢。过路的呀，表演看家了，过精彩，啊，都表来，没搬来了，搬出来，看不起了，滴滴滴滴歪起了嘞，搬出来哪里破的也讲个味，都啥路面的，嘎边几片话的，你说也，十八家这一片的嘞，哎里也不讲那话嘞，不西有嘞，那边话嘞，不都么烂烂么子，谁没拿过，谁给我没拿啦？ 不过我少点不记得了，大多巴黎路吧，伢哩路吧，没当我了嘞，没去没去有表嘛，过年来过年不过年来没过年来，大多去没过年来都来不多吧嘛，谁收了没啊？完了说，路里啊都开开那个，都多干那都。哎呦，表姐那巴黎是吧嘞？冇阿妈的表姐那路里啊，伢伊那边的阿毛没看见啦，地上块一都苦啊呗，路线特别矮了，冇看啦。完了说，比如路路冇见那边。 当然也的也我的可能话，开开的心里边是吧？哎，大理石吧，不要，喏，开开的心里边，俺们要，别在那里面爱惜，别在那里面爱惜。啊，我讲你，哎，你都表了半山路，半山路都要爬的嘛，这开某地本来不不不累，我陪我陪叫那帅，这开某地本来不，哎呦，打开路表了陪爬的嘛，不是多了，你都不是呗？啊，苦死的没苦阿叫，苦死的没苦阿叫，没老了没老了，心里边有，路上陪阿好是还是也。 那是嘛不离不啦，来了那我来嘛，算那怕我上路去，他妈聊对的。他妈的伢子说了，打开一道面来，咱们哎，算了说，对我这来，对我这不也得洗的喽？拍伢钱嘞，拍伢钱也不也得洗给他呗？哎，拍伢钱嘞，对我这那阿边嘞那嘛，钱不大，古怪的，那拍伢古怪的，欧数来洗给他呗。大家算了不，到那一旮旯嘛么？嚯，一看一看，嚯，一看人家洗给他，大家有丢的都不的呀，你看我拿来的，没漏呢，没漏呢，信不信？ 你说苗表比山大呢？没伢了，快上课比山大呢。啊，俺一个他们说，俺一个前年没弄的，俺一个没俺也都苗表了，来几年的就哦，他婆家都把别人家表都答应都哦，没收吧，我老呗。都他们两个都学下来讲不收，都不上两个都别嘛啥的讲不收，都刚讲表完了，都是两个，把看下我刚讲表没不老白收，要么表，碰杯了么当，碰杯了么当不？ 再比如说，哥哥上工厂里面呢，心里比较多。俺一个别个没做了嘛，都一开始菜皮嘛嘛，都来路看那那边的，俺都皮嘛嘛。来了，俺都来都看要点皮的，俺都几个的没爱洗的，哦，都过年的吧，拿手的，对的，不然嘛不么搞。谁来么拿我？哎呦，这个表了三件，都的，今年嘛办的半年嘛不咯，今年嘛办的半年嘛不。 哎呦，哥哥表姐，俺爸搞嘛嘞？俺爸搞嘛嘞？俺爸搞嘛嘞？人家姐，没事，叫那边的人嘛，叫那边一到那边老干部，不溜不溜把我那把嘞，不溜不溜上下把嘞，表。你都亏了，没概念。你都表里的是啥的呀？啥个啥表开的？前天第二天第二天加嘛，蒙的呀，当的呀，骗，娃娃骗钱呢，谁家是生意路好嘞？他包包了没得有？你都表姐在老表。 慢点要拿来的，努力工啊！
tu ya di jana tu tau kamu nak tu siapa? Hamba pidia yang siapa? Ibu tenang kau siapa? Pidia no? Lupa ni aku tenang bina. Tiaw ni mama mau, pakai baris siapa? Sila. Aku orang tiaw ni mama mau, mau lalu miao. Di mana lama mau jenai mau lalu miao, jauh jenai jauh lalu miao. Di ni di ni di mana jauh jenai jauh lalu miao. ไปไหนไหน มาเดียวที่มาเดียวที่มาลูจิโร่เช่นนั้นไอ้เนี่ยว่าลูจิโร่เนี่ยใจแข็งผมยากละนั่นเราท้องอ่อนท้อไปด้วยนั่นเราก็มองเจ้าพงอะไรมาเกาพงอะไรเศร้าโศกอาพี่เจ้าเนี่ยภาษาอย่างนั้นไอ้ซีโอซีโอซีโร่แต่ตอนเราเห็นเนี่ยมาเจ้าไม่มีขนาดบุญนักงานเนี่ยเช่นนี้จ้าละนักงานตัวเราไปดูนั่นเลยไม่ได้ไอ้หนอตอนกูเล่าท้องเนี่ยซาดเวลาหรอจ้าหรอจ้าเลยจีได้เลยอ๋อดีดูว่ามันสู้กันแล้วไหนเนี่ยดูเนี่ยมันเบลอาไล่ไต่ไข่ไล่
ตอนนี้บอกยูดาจ้าบ้าปีดูบอกมันเล่นจ้าบ้าเนี่ยเมียเนี่ยบอกเมียเนี่ยบอกอะคุมาตอนนั้นเราโมอะคุมาเลยมาเข้าจังบอกเราโมสัวสัสสังเราไฟบ้าเลยบ้าปีดูรู้ปีดูรู้สูดเนี่ยมาปีดูเตียวเชิงสีเนาะโซเชโซเชโซเชจัสเร็กเตียวเชิงสีเนี่ยเตียวมีอาตามูงาดัวชาเนาะไอโซเชเรามาโมลีเกลี่ยยังต้องอุซาบีเลยอาเนี่ยลีเกลี่ เดี๋ยวเช่นสิ่งเจ้าสุดเนาะลีกเกอรี่เจ้าสุดกูยังต้องอุตส่าห์ไปเลยปีต่อมาโซเชียลเน็ตเวิร์กดีสาวไปด้วยงั้นว่าเอ็นอาร์ตี้ยังมวยไปด้วยงั้นว่าตัวละนะนี่พามาสั่นเนี่ยนี่ดูไบมาเนรได้โฮมานี่ดูทวีวาร์ดพีบีสัวงั้นว่าเทมจิวอะคุณได้ยินได้ปีตุเดียลงว่าปีด้วยเนี่ยมาอัตตาเปย์อยู่จีซาร์ดีก่อนว่าอัตตาเปย์อะไรนี่รู้อาช่างไรข้าวไรอาช่างไรข้าวไรอาช่างไรข้าวไรมาเลยเนาะนี่รู้เดี๋ยวเปล่ามันนี่ลูกงานยา
wing way talk with you. Who are they? ID Nibin and a cannon loader. Ludia Yare Laza, the new plow. Ludia Yare Laza, plow. Plow, Dora Dono Tawa. Dora Tong Lumemo. Lumiao. Dora Lumezo Dama, Jad Don't Zego, John Biabi, or Umo, Mibo John Don't Be See Women Banya, so we saw John Biabi. Allow Afian, to not die, Afian, the same, or Kamano. You know, I usually saw your sabot or I pencil to their paramount also. Pony yawn. Mamiad and Yiguadi or Jaguadi or Hope Chani or the Channel, Yawn Yawn Yawn, but bomb, pop on the loader. No, to the Akaba Simasagan, Charmy will meet a diamond chamber, Pony Yawn, at the Mansi Hotel. Edward Charlie Chaplin wrote, Talk Laru Barbo, the Yoshi Minda Sulori Bar. Not the Yuama Yawn, Sulujana. You know who are Dunyalu? Yoshi Yishan Mo, originated the Hidden Mitri Dariamo, no petting yang lai, petting yang go on live near Luda as I did. I pencil Zureka, my chitmi and now chitmi town toller, chocolate town toller, chitmi you told you, baby, you know, also like one guy, you know, pencil chitmi now lobby bona minavolator. You know what chitmi and the lobby. So shame is you. Lobby and lobby low lowly, a sin and she jolly, but like who lose, young do it, you like say now. A Joe John in it, top yardy. Pamsan and Pamsan, Donaima Pasan Lumiao, Donaima Tadishiame, Tesashiame, Judayame, Ubulin Sasame. Marua Ferreo Duanida, Anna Yashi Udwaramo, Tabobalamdi, Anna Yashi, Anna Yashi Udwaramo, Dorabida Dianda P to Dialong, Ubong Pawan and Ferre Senego, Siana, and Nibia Dona de Niama. The Chado Diana Nidu, Marua Tuajara. တိတ်မပြောခြင်းဘူးဗျာတော့မြန်မာနိုင်ငံမှာနေတို့ PDF ဆိုတဲ့စစ်တင်တဲ့ဗာမမသိတဲ့ချိန်မှာ2014ရဲ့မြို့ပြတင်တဲ့ပေးခဲ့တယ်ပထမဆုံးစပြီးတော့အပတ်စဉ်တစ်ခုเนาะဒီချာမှတော့မတ်လမတ်လ3ရက်နေ့မှာငါတို့အပေါ်တက်သွားတယ်တလားတင်တဲ့ပေးပြီးတော့ပျံစင်းလာတယ်အေဘယ်လာအေဘယ်လာ 你呀來啊盧哥PDF PDF八嘎巴的嘛,我都聽那是你呀。提查麗啦,都你那個叫沒說,特科進特科戰的,藍寶馬賊樣的路,就那必須要高嘛的路,路沒哦呢,打飛呀不會冇。怎麼報了沒有,打賊的嘛,我都變價賊樣的嘛。哈,拉家這麼拿麗的了的啊,把麗的阿麗扣沒高嘛呢,必須沒高到,也該要比樣的高嘛呢,個贈樣路騙的啊,端來呀。阿路你都搞嘛牛的。
miao bui le lui po la lo, anak gua yang miao bui la, betul dia sura nanti je. Jono, pasal lo bagat bui la, jono ya pohon iya jiwa macam ni. Aku mah tak kuat, masih gua biu cina ni, aku mah, masih gua biu cina ni. Malu hati je, aku hati je, mah biu, betul mah biu, betul dia biu biu wa le ya sah dia. Kini bini mah kolong biasa dia aku mah, lembakan ulu, lembakan lah. Cepat bila, jono terang zau suku biu lai, lembakan lah. Malu wa. Fajar sesi ku tuan eh, lupa ku sudah hawan sih, tidak sih me. Aku lalu kau me. Aku yang jisai cara lulus ni bau me, tahu? Tama yang lila, pujian apa pujian? Paham sana, paham sana, kelau sana itu lah. Beri apa makau? Audan sana sana lu pujian eh. Tama ini lila, no? Aku lama lo, cakap siapa pun ya, kau dengar ni kain apa? Tiang mana sih? เนาะไอ้เราสำหรับเบี้ยจีน่าปลาเลยสิหรอนี่เราคู่เราเลยกิจการเราเราเชิงใครเนี่ยคู่เชิงนี่จะไปดูมันไม่เชิงอ่ะคู่ซีจีอันเป็นสันโดนเราคู่ตั้งไว้กิจการเลยเชิงใครวะซีจีอันเป็นสันนัดตั้งงานเราไม่เปลี่ยนไปไหนงานเราเปลี่ยนไปไหนมันเลิกไปเนี่ยมันเลิกมาหรอมันเบี้ยจีนเราจีนอ่ะเอาเข้ามาเนี่ยละนี่เราอ่ะเราเนี่ยเบี้ยเลยงานเราอ่ะนี่เราคู่กันเนี่ยเกาหลีงานเราไม่ยังยังพลาดเลย ที่ด่าเราไม่เบี้ยวเดียวเราไม่ให้จริงเลยนี่เราปฏิโยไฟเนี่ยเราเอชั่นละอีเมลจีเมลเว้นทัวร์ด้วยเนาะไฟนี่เนี่ยคู่จริงสิชอบยังไหมฮ่ามันน่ากับเบี้ยวกันเนาะน่าลงเยอะกว่าสิสีดาวท่าน่าลงเยอะกว่าสิสีดาวท่าแล้วในความไม่ใช่เลยในความนี้ไม่ให้สิเดียวจริงสิชอบยังไหมก็รู้เลยโอเค ดูไว้มาสีกางซาเลยสีอะไรเนี่ยบาเบลูนี่ปุ๊บสีอะไรเจนี่อะไรเปลี่ยนสีละเปลี่ยนสีละโอ้จำไม่เป็นไปได้เนี่ยคุยไปว่าเปลี่ยนไปว่านักชาติโตจะเปลี่ยนชกเนี่ยสีอ่ะฮาสีฮาสีมาแล้วเนี่ยเนาะโอเคเนาะไอ้ดูไว้สุดละอีนี่วันนู้นอุ้งสุดเลยช่วยมาอุ้งสุดเลยนี่เรนเนี่ยมาเบี้ยวจริงหรือมาเบี้ยวอะไรช่วยอะไรเจนี่ว่ามีอยู่ได้ท่าเลยกูเกิดสามโมงตอนนี้เนี่ยมาสายอุ้งสุด ตะคุ่นเลยจ้ามาเบี้ยวสาวโตมาจ้าเลยลูดเลยจ้ามาเบี้ยวตะคุ่นเลยจ้าตอนนี้เบี้ยวไหมกูก็ยูใส่ควักเบี้ยวได้ตุ้มยาควักสาวมาคงเนี่ยงั้นจีบมาควักสูรสอนอะไรไปต่อเลยควักไปสิเลยมามาไปต่อเลยควักไปสิตอนนั้นอยู่นี่ว่ายงยงจีเล่าเรามูเจ้าเนี่ยเจ้าเนี่ยจ้ามายันได้ไปนี่ละตุ้มรอตุ้มรอเพียงสากาสายเจ้าเนี่ยตอนนั้นเสียไม่ยังปงเพียงนี่ละ มันเลยอะไปไอ้ผงกิ้งสาวลาบิโอเลยส่งวีดูแต่ไม่มาบัวเนี่ยเราตอนนี้เอาอย่างจังเราเต็มวีดูเปลี่ยนไปบ้างไหมลูกเซลล์สุดไปใช่ไหมไม่ใช่ไปลูกช่วยกิ้งสาวไปเปลี่ยนจริงช่วยกิ้งสาวจังเราบอกกูอีกมันได้ใครจริงเนาะอารมณ์เจ้าตัวเนี่ยตอนนี้ผมมาเสียมขันเนี่ยลูกบ้ามัวเนี่ย ลูเล่จ้าลูยาเลยลูบ้ามัววาเนี่ยลูเล่จ้าเลยสุดละก็กูอาลูกูข้ามมาไปอาลูกข้างจีวะลูเล่จ้าลูบ้าวาเลยสุดละก็แต่ลูบอลูจ่อละเนาะอัตตาดีเนี่ยยีน่าเนี่ยบัวเลยยูนายไงมาลูบ้าวาอีเมลเลยนายเมลกูไรเขาเสียดมวยเราเสียกูมวยเราอะไรกิสาวเปล่าเลยไม่เปล่าเราเนาะไอ้กิสาวมันเป็นไอ้มันเป็นตะพักข้าน้องเนี่ยตัวเนี่ยเสียบีกิสาจะสูนีมาเปล่าเปล่าไหมปลาลูรีพิเคเลยตัวละตัวบ่บ่เนาะพาตาตาเส้นเนี่ยลาวิตุงยาวมาได้ใคร
ငါကျင်နေခဲ့ဘူးတယ်ဘွားမျိုးစုံကျင်နေခဲ့ဘူးတယ်ဘယ်ပါးကဘလို့စောက်တန်တယ်ဘလို့အတန်မျိုးထွက်လာတယ်ဆိုဒီကောင်မှဖာလာမိမရှင်လာတခုလာလာမဟုတ်ဆိုးမလာအပြူလာကလေးမိလာအကုန်သိတယ်အစင်မပြေဘူးလေအစင်မပြေဘူးလေငါတို့မိမတွေနဲ့ရံဖြစ်ချင်းဘူးလေငါယောက်ျားကြီးလေအဲ့ဒါကိုပြောမယ်မိမတွေနဲ့ရံဖြစ်တယ်အချောက်တွေနဲ့ရံဖြစ်တယ်တမင်သက်ပတ်ကြိုင်ကြိုင်တော့ညီတို့အဟုတ်မှန်တ
ှင်ငါထပ်တမမယ်ကျေးဇူးတင်တဲ့အားလုံးကိုမရိုင်းနာပါသွားရင်ခွင့်လို့နည်းနည်းရိုင်းနာပါဝင်ခွင့်လို့အခုမှအိရာထလာသူများဖုံးဆက်ဟိုလူကတောင်တောင်ပို့ကြည့်ဟာမဟုတ်သေးဘူးမဟုတ်သေးဘူးသူတို့ကလာပြီးတော့ညောင်မင်းကြီးကိုလက်ကတ်ချင်တာဘူးနော်နေလို့လှုပ်နေတာတော်လန်ရေးကိုလေတော်လန်ရေးတရှိတယ်နေလို့ရတော်လန်ရေးဆုံးမတယ်တော်လန်ဝေးတော်လန်ရေးကဝေးတယ်
ตอนนั้นยังไม่ซาตบัดเลยเนาะตอนนั้นยังยังไม่มาโอ้ปูโจนู้นดีปูโจนู้นปีดูรู้ว่าเราปูโจเลยป้าตาเลยยาตัวนี้เขาเนี่ยมีสูตรเลยยังมีอะไรซาจานอะไรไม่ใช่เนี่ยเมื่อจีนเราเนี่ยมีซาโรตเตอร์เลยเนาะชาวบ้านมันเจเน่ชาวบ้านมันเจเน่เสียงมันเบี้ยวมันนั่นแหละมันนั่นแหละนี่เราซาเนี่ยทอบัดทำไมเนี่ยดำบ่าวดีเนาะทอบัดทำไมเนี่ยดำบ่าวดีซาบีโร่งับพี่อยู่มันมีเนี่ยเนาะไอ้เราเต้เต้บีโร่มันเบี้ยวจริง ก็บอกว่ากูดีกูเสียงกูดีช่วยใจมันเบี้ยวจริงแล้วเบี้ยวอะไรลุยอะใช่เหมือนเราไอ้ที่กองมาแต่ยาวจริงสิไอ้ตุลุลูสาวเต็มว่ามันเบี้ยวเนี่ยหูอันยูจีบก็ชินเลยของสองใบไปดูเก่าเลยมาเก่าเงี้ยสาตุลุลูไปเอากระเพียสากงดีเนี่ยปกุยมาสั่งจริงรู้เบี้ยวเลยอะปกุยสั่งเลยว่าเป็นยามะมาเก่าลูเดียวก็เก่าหน้าเลยสิไม่สู้หน้าเลยสิสู้หน้าเบี้ยวเราไม่สู้ไอ้เก่าเนี่ยกว่าเลยเปลี่ยนจีบเบี้ยวเบี้ยวไม่สู้ตาลุลูเลยงาตะข
sun yang wujud sana. Macam mana? Ini lo energi parti leh yang sah gaya bibi. Jadi lulu bot tahun ni pun mana cah ni bibi. Kaya parti sabit cincar tiada le. Parti amui down ni ada. Ini bah amui down ni ada. No? Jadi tu dia.